ညကျွန်တော်ဘဝရဲ့လမ်းပြလို့ပြောလို့ရတယ်။ဒါကတော့ဟိုတင်းစရာမြင်စရာကြားစရာလမ်းပြတွေပေါ့။ကိုမားတာလေးရှိရင်လည်းထောက်ပြကြရတယ်။ကိုဆွဲတင်ကြရတယ်လက်တွဲခေါ်ပေးကြရတယ်။အဲ့အတွက်လည်းမန္တာပီတီဖြစ်မိရဲ့ပရိသတ်ရဲ့ဒီအားပေးမှုတွေကိုစိုးတော့စိုးခဲ့မိုက်ခဲ့တာတွေကိုပရိသတ်ကလည်းနားလည်ပေးတယ်။အဲ့ဒါကြောင့်မို့ကျွန်တော်မန္တာကိုယ်နဲ့မရတော့ဘိုးစောပါနော်ဒီနေ့ဟိုစီစဉ်ကတော့ဒီလေးနေ့ကဘွဲရ၅ဘွဲ၅ဘွဲမြောက်၆ဘွဲလောက်ရှိပါတယ်ဒီဘွဲလေးတွေကိုဟိုကိုတို့ကနေဒီစီစဉ်တာလဲဟိုဒီလေးကိုလည်းပမာဆုံးစင်မော်မှာလဲကိုတို့ကလူရဲ့ကြားမှာပေါ့စင်မော်မှာဒီလေးစင်ပြောင်းပေါ့နော်လူရဲ့ကြားမှာလူဟိုကဖြစ်နေအောင်ဆိုကိုတို့ကနေစီစဉ်ပြတာအဲဒီနေ့ဘွဲလေးတွေကတော့ဒီလေးကေပီပီရဲ့ဘွဲလေးတွေကတော့ဒီလေးကနေပြီးတော့ဒီမတရားလေးပြင်မယ်ပေါ့နော်လိုက်ချင်းနေမှာလည်းပြောတာဒီလေးကနေအမတရားအိမ်ကြီးပြင်မယ်ကိုလိုကနေပြီးတော့ဒီဝဲထားလေးတွေအကုန်လုံးပန့်ပိုးပေးရမယ်ဆောင်းမရည်ရတာလိုက်ခေါ်ပါ့မလားခင်ကြီးရကြီးတယ်ကျွန်တော်ရဲ့အခြေရတဲ့ fan တွေနဲ့တွေ့ဆုံရမယ်အတွက်ကြောင့်မို့ကျွန်တော်ရင်နေတဲ့ခုံနဲ့ခလိုက်ကြရင်ကျွန်တော်အိမ်လေးတွေလက်မှတ်ထိုးပြီးတော့ gift ဝေးလေးပေးမယ်ပြီးတော့ဒီဆိုင်မှာပထမဆုံးပဲကျွန်တော်စဆိုတဲ့ပထမဆုံးစဆိုခဲ့တာဆိုတော့ဒီဆိုင်လေးကနေကျွန်တော်စခဲ့တာစင်တင်ရအဲ့တော့ကျွန်တော်ဒီဆိုင်လေးမှာပဲ gateway လောက်ဖြစ်တယ်။သူကတော့ဟိုကျွန်တော်တို့အားလုံးကတော့သူ့ရဲ့အဲစိတ်ကူးလေးတွေသူ့ရဲ့အိမ်မက်လေးတွေကိုအကောင့်ထဲပေါ့နော်အားလုံးကဝိုင်းဝန်းကူညီပံ့ပိုးကြတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့သူ့ကိုလည်းကိုချစ်ပေးပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာ။ကိုတို့ကတော့အဲ့လိုညီလေးကိုလည်းစတိလိုက်တဲ့အချိန်မှာညီလေးကိုလည်းကိုတို့ဒီကနေပြီးတော့ဟိုညီလေးဒီဟိုတချင်းလေးစထွက်တော့ပေါ့နော်ဒါအရင်မကြည့်ခင်ဗျာ။အဲကိုတို့ရည်ရွယ်ချက်ကတော့အဓိကတော့ပေါ့နော်စင်မမအများကြီးချင်းမှာညီလေးကိုလည်းဟိုတဲထားပေးခြင်းနဲ့အနေထားပေါ့နော်ဒီစင်မမလေးမှာတေးပေးခြင်းနဲ့ပေါ့လူအများကြီးနဲ့တွေ့ရကမှာတကားပြောရရင်နှုတ်ဆက်ထားလေးတွေပေါ့ဒါလေးတွေကိုလည်းမြင်တော့အောင်တော့ဒါပထမပွဲမှာဆိုတဲ့နေရာမှာခက်ခဲလေးတော့ရှိရဲ့ဒီကုနောက်ပိုင်းမှာဆိုညီလေးကအရှင်ပြေးပါတယ်အဲကိုတို့ဒီဟာဒီဟိုဒီပွဲဟိုညီလေးနဲ့ပတ်သက်ပြီးပွဲလုပ်တာဆိုလို့ရှိရင်ဒီရဆိုခုနက6ပွဲမြောက်ရှိ6ပွဲ6ပွဲမြောက်ရှိဒါညီလေးလည်းအရင်ပင်မန်းနေမြေတလည်းမော်လမြိုင်လာပုံမှန်လေးချင်းမျက်နှာလေးညှို့ရကိုတို့မီကျော်ပြီးရောလဲအရင်ပင်မန်းနေသူကနေနေမို့ကားနဲ့လာတာဆိုတော့အားတော့အားနာတယ်အားနေဆိုရင်ညီလေးကဒီစီစဉ်လေးကိုလှုပ်ချင်တယ်အဲသူ့ fan လေးတွေမှာသူကနေပြီးတော့ကျေးဇူးတုတ်ပြန့်ချင်တယ်လက်ဆောင်လေးပေးချင်တယ်ပေါ့ပေးချင်မှညီလေးကအင်ဂျီလေးရှင်းထားတယ်ပြောထားတော့ကိုတို့က3လေးလောက်တည်းကဒီစီစဉ်လေးကိုလှုပ်တာပေါ့ဒါပေမဲ့ဒီနေ့မှာကိုကြီးလှုပ်ချင်တယ်ဒီလိုဝါလေးလှုပ်မယ်ဆိုကိုတို့ကနေပြီးတော့ဒါမှဒွဲထားလေးကိုညီလေးကိုပန်းပိုးပေးတယ်ဒါလေးပါကိုနဲ့ညီလေးကလေဒီအကိုနဲ့ဒီ anonymous ညီလေးကကိုတော်မီကျော်တို့ကဒီပွဲမဆိုပင်ကလေးကပွဲဆိုမင်ကလေးကကိုတို့ကရင်းနေကြတငယ်ချင်းတွေလို့ဖြစ်နေကြတော့ဘယ်လိုလဲဟိုစီစဉ်နေဟာလေးကတော့ဗောနော်ညီလေးဒီလိုလေးတွေရှိရဒီလိုလေးရှိရတော့တရားနဲ့တော့ဖိမှာတော့တိုင်ပင်ကြတာဗောနော်ဟိုမေစီတူတို့ကိုတော်မီကျော်တို့နဲ့တိုင်ပင်ကြတာဗောအဲ့လိုစီစဉ်လေးနေဟိုလောက်ကြတာဗောနော်ဟုတ်ကဲ့အဲ့တော့အဖြေအဖြေပြောပါအဲဒါတော့တိုးတက်မှုတိုင်းမှာအဲကောင်းချင်းနဲ့ဆိုချင်းနှစ်ပါးဆိုတာတွန်တွဲနေတာဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်မို့အဲ့ဒီရဲ့သဘောတရားကိုကျွန်တော်တို့ကဟိုလက်ခံနိုင်ဖို့အဲဟိုချိုးတင်ပြင်ဆင်ဖို့တပြီးတော့စိတ်ကိုပြင်ဆင်ဖို့အတွက်ကျွန်တော်အမြဲတမ်းသူ့လည်းဆုံးမတယ်ကျွန်တော်တို့လည်းဟိုကိုအားယူရပေါ့နော်ခွန်အားဖြစ်နေပြန်ပြောင်းယူပါတယ်အဲ့ဒါကိုတော့ကျွန်တော်တို့အမြင်တော့ပြောချင်ပါဦးခင်ဗျာညီလေးအောင်မြင်နေရင်ညီလေးအဆင်ပြေတယ်ကိုကကျင့်နေတယ်တော့ကိုရောလည်းပီတီလေးဖြစ်တယ်ဘလိုပဲဖြစ်လေကိုရောနိုင်ငံမှာမကဘူးနိုင်ငံတကာကပါညီလေးရဲ့တချင်းတွေကိုအဲနိုင်ငံတကာအထိပေါ့နော်နားစင်တဲ့အထိပြောတော့ကိုကကျင်းတယ်ကိုပီတီဖြစ်တယ်ဘလိုလဲကိုပီတီလေးဖြစ်တယ်ဒီတဲ့ပုံပြီးလဲကြိုးစားပါညီလေးဒီတဲ့ပုံပြီးလဲအဲကိုဟာနဲ့ကိုပေါ့ဒီချာလေးဒီဇိုင်းမမလေးနဲ့ကြိုးစားပါပေါ့နော်အဓိကညီလေးကိုအားပေးအပေးတဲ့ဒီကျေးဇူးရှင်ဒီရေအားပေးတဲ့ fan ဒီညီရေကျေးဇူးရှင်အားလုံးညီရေကျေးဇူးရှင်ကို fan တွေကို PA တက်တွေကိုဘယ်တော့မှမမေ့နဲ့အမြဲတမ်းကာရာတရားထားဥဒိတ်ထားလို့အမြဲတမ်းလေးပြောပြတယ်ဒါဟိုညီလေးနဲ့ကိုတော်မီကျော်တို့ဒီညီလေးနဲ့ဆိုတော့ကိုတို့ကမိသားစုတွေဖြစ်နေဒါမိသားစုတွေဆိုမှကိုတို့ကစုံရင်မစုံတယ်ဆိုတော့အမြဲတမ်းဟိုမော်လမြန်နေတွားတယ်ခီးရီတွားတယ်ညီလေးအဆင်ပြေလားတွားတာရောက်ပြီလားရောက်နေတယ်အောင်မိသားစန်းသားကြီးပေါ့အာကိုကြီးရောက်ပြီရောက်နေတော့ဆိုစပယ်လီဒူလေးချီကြတာပေါ့ညီအညီတော်မီကျော်တို့ဒီလေတော့ anonymous တို့ဆက်တက်ပြီးတဲ့သူကြိုးစားနေပါဟိုကျွန်တော်တို့လေဘေးနားမှာလေအခုအချိန်ထိတော့အများနဲ့ရှိရတဲ့ကြောင့်မို့သူများတွေဖြစ်ချင်တာတဲ့ကိုကျွန်တော်ကအစပေါင်းများစွာပေါ့သူ့ကိုတန်ဖိုးထားတယ်ဖြစ်စေချင်တယ်အဲတကယ်တမ်းဟိုအရေးတွေးလဲရှိတဲ့
ကျွန်တော်ညီလေးဖြစ်တဲ့အတွက်ကြောင့်မလို့သူများတွေဖြစ်စင်တာတဲ့ကျွန်တော်ကပို့ပါလို့ကျွန်တော်ပြောချင်ပါတယ်နောက်ပြီးတော့ဟိုလူကြီးရဲ့ဆုံးမစကားလေးကိုအမြဲတမ်းနားထောင်ပြီးကိုကျွန်တော်ဒီညနေ့တိုက်တွန်းချင်ပါတယ်သူလည်းနားထောင်ပါတယ်ဖြစ်ချင်ပြီလေအဲဒါကျွန်တော်ဘဝရဲ့လမ်းပြလို့ပြောလို့ရတယ်ဒါကတော့ဟိုတင်ဆရာမြင်ဆရာကြားဆရာလမ်းပြတွေပေါ့ပုံမာတာလေးရှိရင်လည်းထောက်ပြကြရတယ်ကိုဆွဲတင်ကြရတယ်လက်တွဲခေါ်ပေးကြရတယ်အဲ့အတွက်လည်းမန္တပီတီဖြစ်မိရဲ့ပရိသတ်ရဲ့ဒီအပေးမှုတွေကိုစိုးတော့စိုးခဲ့မိုက်ခဲ့တာတွေကိုပရိသတ်ကလည်းနားလည်ပေးတယ်အဲ့တော့ကြောင့်မို့ကျွန်တော်ဝမ်းသာတယ်ဒီလေးကိုအပေးမဲ့ပေးတဲ့တွေလည်းဆက်ပြီးတော့အပေးပါညီလေးလည်းနောက်ထပ်ဒေါက်တာမီကျော်တို့နဲ့တချင်တွေလောက်တာလေးရှိပါတယ်ယူဇီရောလည်းယူဇီရောရဲ့ကစတမာတွေရောအဲ့ဒီတော်တွေရောယူဇီရောရဲ့ top fan တွေအကုန်လုံးကိုဒီနေ့ကနေအားလုံးဖိတ်ပါတယ်ညီလေးနဲ့တူညီလေးကိုလည်းမကြာ music hall မှာလည်းမြင်တွေ့ရပါမယ်အားကြောင့် music hall ရဲ့ပေးတဲ့တွေအားလုံးလည်းတစ်ခေါက်တစ်ခါတော့လာရောက်ခဲ့ပါလို့လာရောက်အပီပီပေးကြည့်ပါလို့ music hall ရဲ့ဝင်ဆောင်မှုနဲ့ music hall အစားတောက်တွေအဲ music hall ရဲ့ဝင်နေနေရဲ့ဝင်ဆောင်မှုအစားတောက်တွေပိုင်းရလာတစ်ခေါက်တစ်ခါတော့လာရောက်အပီကြည့်ပါဦးလို့เนาะစိတ်ကျေနပ်မှုရှိအောင်လဲကျွန်တော်တို့ကြိုးစားနေပါတယ်လို့